ါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့အမေရဲ့စကလုံးလက်နဲ့ဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။အချို့ကတရုတ်ကဒီမိုကရေစီကိုလွတ်လွတ်ပြေးမယ်ထင်နေကြတယ်။အမေစုလက်ထက်မှာစာချုပ်တွေပြင်ဆင်လိုက်တာတာကောဘလောက်နဲ့နာသွားပြီးလမ်းဖြန့်သွားတယ်ဆိုတာသိပါ။ဒါကြောင့်အမေစုနဲ့တွဲခွင်တောင်းပြီး2008ခြေဦးအောက်ကနေစစ်တပ်ဆက်ရှိနေငြိမ်းချမ်းရေးဆွေးနွေးကြဖို့မအားလားစီတောင်းဆိုနေတာပဲဖြစ်တယ်။မပေးလို့ကြားဖြတ်နေချုပ်ကင်ထားတယ်။ဒီကစားခွက်ကိုမြင်စေချင်တယ်။ဆိုရရင်သူ့ဂျိုးစီးပွားတွေမထိခိုက်စေဖို့စားထုတ်တရီပေးခြင်းဟာစစ်တပ်မဟုတ်ပါဘူး။ PDF UG တွေနဲ့တားလိုက်ရအင်အားစုတွေရဲ့လောက်ရထက်အင်အားကြီးထွားလာမှုတနည်း NUG ရဲ့ဩဇာပါဝါကြီးမားလာမှုကိုကြောက်လန့်လာခြင်းပါပဲ။ဒါကြောင့်ခုထိအတိအမှတ်မပြုသေးသလိုဝင်ကြီးဒီဇက်အမေကနေတော်လိုင်းအောင်မြမနိုင်ငံတကာအသိအမှတ်ပြုဆက်ဆံလာလိမ့်မယ်ခုနေတော့ထိုင်းကြည့်နေကြမှာပဲလို့အတိအလဲဆိုနေကြခြင်းဖြစ်သည်ဒီတော့တရုတ်စာထုတ်အသိပေးခြင်းဟာစစ်တပ်ထက် PDF UG တွေမလုံလောက်ဘူးဆိုတဲ့တဲ့နဲ့ထုတ်ပြန်နေတာမဟုတ်ဘူးအဲ့လိုသာဆိုအရက်ဖက်ဖွဲ့စည်း150ကျော်ကဘာလို့သတိပေးစာထုတ်ပြန်နေမလဲလဲတနည်းဒါဟာ UG ကိုတရုတ်တို့အသိအမှတ်ပြုဆက်ဆံလာအောင် NUG နဲ့ပြည်သူတလာရအင်အားစုပါဝါကိုပြသခြင်းဖြစ်၍အကဲ၍စကားစာနဲ့စပီးကူညီနေမယ်ဆိုပြစ်မှတ်ထားတိုက်ခိုက်တာမျိုးမဟုတ်တော့အရေးယူပိတ်ဆိုတားမြစ်တဲ့အထိလှုပ်ဆောင်မယ်လို့ပြောနေခြင်းမျိုးဖြစ်တယ်။မြင်တွေ့ကြည့်ပါထိုးချင်းနေဆိုက်ရောက်လာရင်တရုတ်နဲ့နိုင်ငံတကာကခုနေမသိအောင်ဆောင်စက္ကစကိုပေးနေတော့ NUG ဩဇာပါဝါနဲ့လှုပ်ဆောင်နိုင်မှုကဘလောက်ပြတ်သားပြည်သူအားနဲ့စွမ်းဆောင်နိုင်ပြီလဲဆိုတာတနည်းစက္ကစနဲ့ပေးနေတဲ့တာကောလုပ်ငန်းတွေကိုခုစင်ကာပူကစက္ကစတောက်တိုင်းကုမ္ပဏီတွေလိုမျိုးတာကောအကျိုးစီးပွားအတွက်အရေးယူပိတ်ဆိုခံရမှုတွေဖြစ်လာရင်ဒါပြင် UG PDF တွေရဲ့ဝန်ပောင်းကိုတရိပ်ပေးပြစ်ခတ်တာမျိုးတွေလှုံ့ဆော်လာခဲ့ရင်ဒါဆိုပြောမယ်အရက်ဖက်ဖွဲ့စည်းတွေကထုတ်ပြန်တာလေ NUG နဲ့ဘာဆိုင်လို့လဲပို့လို့တောင်ကောင်းတယ်ထပ်ပြောမယ်အဲ့လိုရက်ဖက်ဖွဲ့စည်းပြည်သူရဲ့ထုတ်ပြန်ချက်ကိုတရုတ်ကြီးကကြောက်လို့ခုလိုဂျိုးစီဝါတွေမထိခိုက်ကြဖို့တတိပေးနေခြင်းဖြစ်တယ်ဒါကို PDF UG တွေကခုချိန်မှာမလုံလောက်ဘူးဆိုတာတရုတ်ကသိနေတယ်လုတ်ချင်အောင်တရုတ်နဲ့မအလတဲ့နေစင်တော့ကကလေးကလုံမှာပေါ့ခုလောက်ကရင်ပေးလိုက်ရလို့တရုတ်မကူညီလို့မကျေနပ်ဘူးဖြစ်ပြီးစစ်တပ်ကတရုတ်အကျိုးစီးပွားတွေပြစ်မှတ်ထားပြီး ERO PDF တွေလွှဲချမယ်ဒါကိုတရုတ်ကသိပြီးစစ်တပ်ကိုမင်းအကွက်တွေငါသိနေတယ်ပြော PDF UG တွေထဲစက္ကစအတွက်ထုတ်တာဆိုမှားပါလိမ့်မယ်ဘာကြောင့်ဆိုတော့အရင်တခါလိုင်းတရားကစက်ရုံတွေလောက်တာတော့နောက်ဆုံးဘသူလက်ချက်လဲပေါ်လာပြီးတရုတ်ကြီးကိုသိနေရပဲဒီတော့ခုစာထုတ်ချက်ဟာမဟာလာရိထက်အရက်ဖက်ဖွဲ့စည်းရဲ့ထုတ်ပြန်ချက်ကိုတရုတ်ကြီးတို့ကြောက်လန့်ပြီးထုတ်ပြန်ခြင်းမဲ့လို့မိမိကအရေးသားတင်ပြခဲ့ခြင်းဖြစ်တယ်။ဒါကြောင့်ဆိုတော့စစ်တပ်ထဲတရုတ်ဟာလူလူရင်းအားပြည်သူအသံလှုပ်ဆောင်မှုညွန့်ညွန့်မှုအားတွေကိုသာပို့အလေးထားကြောက်ရွံ့ပါတယ်။ဒါဟာဘာကြောင့်လဲရှင်းပါတယ်။တရုတ်ကြီးတို့လက်မခံနိုင်ကြောက်ရွံ့လာတဲ့အမေစုရဲ့စကလုံးလက်နက်ဖြစ်တဲ့ပြည်သူသားအဓိကဆိုတဲ့မူဝါဒကိုပြည်သူဟာကန့်ဆွဲတိုက်ပွဲဝင်နေကြလို့ပဲဖြစ်တယ်။ဆလဘီပလဝရီတာရှိစစ်တပ်ဤ0.389စခန်းကိုတိမ့်ပိုင်တိုင်းအေအေကထိုးစစ်ဆင်တိုက်ခိုက်နေရခိုင်ပြည်နယ်မြို့နယ်လေးခုရှိကျေးရွာများကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်ပြီးနေအိမ်များကိုမိရှို့ဖျက်ဆီးဆိုတဲ့အကြောင်းအရာကိုတက်ဆက်ပေးပါမယ်။ပလဝရီတာရှိဂျမ်းဖက်စစ်တပ်ဤ0.389စစ်တပ်စခန်းကိုတိမ့်ပိုင်တိုင်းရခိုင်တပ်တော်အေအေကထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းအေအေထံမှသိရသည်။ယနေ့ဒီဇင်ဘာလ23ရက်နေ့ပင်ရခိုင်တပ်တော်အေအေကတဝက်တပြက်ကျန်းရှိနေသေးသောအကျန်းဖက်စစ်တပ်စခန်းများထဲမှတစ်ခုဖြစ်သောပလဝမြို့နယ်အိန္ဒိယနယ်စပ် BP9 ရိတ်ဝါရွာနယ်စပ်မှတ်တိုင် BP5 နေရှိ0.389စခန်းကိုအပြီးသက်ချေမုံသိမ်းပိုင်နိုင်ရေးရခိုင်တပ်တော်ရေးကထက်မှန်စ조사ထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရှိရသည်ဒီဇင်ဘာလ22ရက်နေ့နံနက်7:29မိနစ်ခန့်တွင်မောင်တော်မြို့နယ်ကြောင်နပေကျေးရွာနေ၌အကျန်းဖက်စစ်တပ်နှင့်ရခိုင်တပ်တော်ရေးတို့မိနစ်အနည်းငယ်ခန့်ကြာထိတ်တားထိတွေ့မှုဖြစ်ပွားခဲ့ပြီးစစ်တပ်ကအထိနာခဲ့သောကြောင့်ကျောင်းနဘေးကျေးရွာကိုမိရှို့ဖျက်ဆီးသွားကြောင်းယနေ့နနက်7:38မိနစ်ခန့်တွင်မောင်တော်မြို့မြို့သူကြီးနောက်ခောက်ခောက်ငါတရင်ကလက်နက်ကြီးများဖြင့်မောင်တော်မြို့နယ်ရှိဗောဓိကုံရွာကိုပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရသည်။ထို့ပြင်ဒီဇင်ဘာလ22ရက်နေ့နနက် 7:00 ကျော်ကတွင်အကျန်းဖက်စစ်တပ်လက်အောက်ခံမောင်တော်ခြေဆိုင်ဘော်ဒီကုံနယ်ကြားဆောင်တပ်စခန်းကကန်တာရအလဲကျေးရွာနယ်အနီတဝိုက်သို့လက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခိုက်ရင်းနှီးနနက်9နာရီခန့်တွင်ကြောက်ဖြူမြို့နယ်ရှိအကျန်းဖက်စတဲ့ဤတညဝတီရေတပ်စခန်းဤ၌စစ်ကောင်စီစစ်ကြောင်းသည်ရခိုင်တပ်တော်၏လှုပ်ရှားရာနယ်မြေကိုစစ်ကြုံလာသောကြောင့်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရသည်။ဘူဒီအောင်ခြေဆိုင်အကျန်းဖက်စတဲ့ဤစကခ15
Kalaya naya chao sato, tang kongji ete tawarangone, mongro chizai. Neja sound the poigwe, nakaka nene, nakaka nga tamyama. Mongro muneshi, jiwa miago, lunaji miape, dizemala nasaniani, nenepai nga sardinga, a jang me pika da kachinja, gandaya ale jiwa dringo, lunaji ji, nga lo, jaya bagwega, ani na jiwa miagole, jaya bagwegedi, yedidang muneshi, jampe setai, nakaka chao leokan. ကိုရံကောင်းနေသောဆောင်းတက်စကံမှာစကောင်စီတပ်ဖွဲ့ဝင်ဆယ်ဦးကနေဒေသခံတွေကိုပိုင်ဆိုင်သည့်မရိတ်သိမ်းရသည့်စပါးကေမြောက်ကိုဒီဇင်ဘာလ22ရက်နေ့ညနေ3:30မိနစ်ခန့်တွင်တက်စီလောင်းကမီရှုဖြစ်စီခြင်းကြောင့်စပါးနယ်ကကြောင့်မှဖြစ်စီခဲ့ကြောင်းသိရှိရသည်ဒီဇင်ဘာလ22ရက်နေ့ညနေ9:00ခန့်၌စစ်တွေမြို့နယ်ရှိကိုရီးယားစစ်ကန်ကိုဈေးလာဝယ်သည်ပြည်သူအမျိုးသမီး3ဦးနှင့်အမျိုးသား10ဦ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကောင်းကတော့ဒီနေ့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 ကတော့ဒီန
Alaru, Nene Chownai Ganry, Tango, Chesai, Sakonsi, Kamaya, Naya, Liza Line Kamaya, Tonga Liza Chowta Yamama, Seta, Nazagani, Tabioji, or Dringo, we are you a Pidu Chowgo, Pansiga, Tongo, Piano Pigabi Pidu Tongo, Lutaranga, Pi, Sella Pansi, Cosanga, Chow Tishiadi Salabi, Homely Munashi, Sakonsi, Shedan Sakanakugo PDF Pubound up when now they use a Chowyago dance up over me. Sakai Dai, Homely Munashi. Sakonsi, Shedan Sakanakugo, Pidu Kawe, Pubound up when Yaga, Taikai thing by Bina. Sibinda, now San Jene, Dilongji Arugo, Sakonsi Ga, Lejama, Boja Taikai Jang the Yashidi, Homely Munetri, Rajin Sanidi. Sibinda, now San Jene. Dilongji Anishi Sakonsi Ne, Shani de Pubound up where Shedan Sakanakugo. Pidukawe, Pubound up where now Dizamala Sakoyadri, Taikai thing by Kedi. Tona, Dizamalana Sania, Niletanai Ganri, Sakonsi Ga, Asoba, Yatong Yadri, Bong Tong Jay, Chata Kai Dwati, who Pidu Ochoe, Pawin to Gabi Odi. Sakanthi Kayalo, Lijangani, Lapiania, Piluya Shangri Jayari. Dia Tel Lijang and Yago, 2-3 Tani Yare, and Etaba, who Sibin Da Jiwa, Ditagan to Gabi Ovari. Sakanthi Taiwari, Sakonsi Bama, Tigai Mugo, Dija, Matishia Dewe. Those accounts the poor Madi, Homely Muboshi, Dayendo, Pubound Dajang Tishiadi, Sakonsi, Lejao and Ego, Jang Lime, Ditaga, Natangama, Pilu Yago, Tayshang Nejayadi, Yamaniga, Taikai Muri, Ayata Tigai Mumishi Gatole, Ne A Lilon Piasigedi, Sakonsi Daddy, Homely Munepe, Shippie, Palme, the Mumunerugo, Homely Matalado, and my two Taikai Yahayemche, Machakana, Ponte Taikai Nejang, Kakui Yaboga Piodi. Dizamalana Satia Nani, Lina in the Seganga, Palmy Munere, Divorce Baja Machi Besa Gaussiga, lay down Takakawi, Amuta do, they saw me, Amuta me leu, Amuta ngau, Dayashi get down the Yashidi, Palmy Mune, Dayane, Toma Jiwa, Takaye, Yahayemche, Bones at the Long Tea, Jetanga Jempeti Hutiadi, Dayaya Dumia, Sekuta Mukayuni Zepchebi, Adani, so in the Amshiroja, Palmy Mune, Pido Ochoe, Pawin Duga Biodi. Happy now, Samudra Jesu Demaration.